တစ်ခေါင်နဲ့ဆိုပြီးတော့လူတွေအများကြီးကမွေကိုအထင်သေးလို့မရဘူး။မွေဆိုတာဘယ်နေရာရောက်ရောက်အန္တရာယ်ပြုတ်တာ။ရောက်လို့ဟိုမွတ်စလင်တွေလည်းအဲ့ဒီပါ။သူတို့တွေကငါလူမျိုးကိုဝါမျိုးတာမျိုးဟိုဗုဒ္ဓဘာသာဗုဒ္ဓသာသနာကိုဖျက်ဆီးတာမျိုးဟိုနိုင်ငံကိုမွတ်စလင်နိုင်ငံထူထောင်ရင်းလို့အတင်းအဓမ္မဟိုထုတ်ရှားနေတာမျိုးပေါ့နော်